ပြုစီခြင်းအခွင့်ကိုငါမပေးသူသည်တိတ်ဆိတ်စွာနေအပ်၏အကြောင်းမူကားအာရန်ကိုရှေးဥစွာဖန်ဆင်းတော်မူ၍နောက်မှဧဝကိုဖန်ဆင်းတော်မူ၏ထို့မှတစ်ပါးအာရန်သည်လှည့်ပြားခြင်းကိုမခံမိမသည်လှည့်ပြားခြင်းကိုခံ၍လွန်ကျူး၏သို့တော်လည်းအင်ဒြေဆောင်ခြင်းနှင့်တကွယုံကြည်ခြင်းချစ်ခြင်းတန်ရှင်းခြင်း၌တည်လျင်ပါးပွားခြင်းဟု၌ကဲ